ဒီနေ့ကျွန်တော်ဂါနစ်ဘယ်လိုကြိုလဲဆိုတာလုပ်ပြမှာဖြစ်ပါတယ်။ဟောဂါနစ်ကြိုတာမခက်ပါဘူး။ပုံမှန်ပစ္စည်းကသုံးမျိုးပဲလိုပါတယ်။ဟောဒီမှာတော့ကျွန်တော်ချောကလက်ကိုကုတ်တင်အနေနဲ့သုံးထားတယ်။ချာချောကလက်မျိုးစားဒါချောကလက်လို့ပါလို့သုံးလို့ရပါတယ်။ဟောချောကလက်ချစ်လို့ပါလို့အစင်ပြေတာသုံးလို့ရပါတယ်။ဒီမှာတော့ကျွန်တော်ကုတ်တင်အနေနဲ့သုံးထားဖြစ်တဲ့အတွက်ကုတ်တင်မှာစီပါဝ
ဘာနွားတော့85ကျွန်တော်တို့ရောထည့်ပြီးတော့အောက်မှာရင်နွေးခံပြီးတော့ကျွန်တော်တို့အပူပေးပြီးတော့မှုမှာဖြစ်ပါတယ်။နှံ့သွားပြီဆိုရင်เนาะကျွန်တော်ဂါနစ်ရပါပြီ။ဟောဂါနစ်ကိုဘယ်လိုနေရာတွေတုံးလို့ရလဲဆိုတော့တော်တော်များများမှာတုံးလို့ရပါတယ်။ကျွန်တော်အီကလဲမှာဂါနစ်ကလေးတို့ပြီးတော့ တုံးလို့ရတယ်ပြီးလို့ရှိရင်ကျွန်တော်တို့ကိတ်အပေါ်ကနေပြီးတော့ဂလာဇင်းအနေနဲ့လောင်းလို့ရတယ်ပြီးတော့တခြားနေရာတွေပေါ့နော်အများကြီးပဲတုံးလို့ရတယ်ဒိုးနတ်တွေနဲ့တို့လို့ရတာမျိုးဟောပြီးတော့ဒီကောင်ကိုပဲကျွန်တော်တို့ဒီကိတ်ပေါ်ကစရီရေးတဲ့နံပါတ်ရေးတဲ့အခါမှာသူ့ကိုနည်းနည်းလေးဂါနစ်ကကျွန်တော်တို့ဒီကျွန်းနေချိန်မှာနည်းနည်းလေးပျော့တာပေါ့နော် ဒီသွားရင်တော့နည်းနည်းလေးပြန်မာသွားတယ်အဲ့ဒါလေးလုံးဝကုတ်တင်ကြီးလို့မျိုးတော့မာသွားတာမဟုတ်ဘူးအဲ့တော့အဲ့ဒါလေးကိုကျွန်တော်တို့စာရေးတဲ့အခါမှာတုံးကျင်နေဆိုရင်ပေါ်စွိုင်းနည်းနည်းထည့်ပြီးတော့ပျော့သွားလို့ပြောတယ်တုံးလို့ရတယ်ဆိုတော့ဂါနစ်ကတော့နည်းတော်တော်မင်းမင်းမာတုံးထည့်ပါတယ်အဲ့တော့ကျွန်တော်အခုစပြီးလုပ်အောင်အဲ့တော့ကျွန်တော်ဒီနွားနို့ကဒီရောက်ထည့်လိုက်မယ် ကျွန်တော်ဒီအောက်မှာရင်နွေးစူနေတဲ့ရင်နွေးပေါ်မှာကျွန်တော်တို့ကတင်ပြီးတော့ကျူမှာဖြစ်ပါတယ်။အောက်မှာမိဘကမိနည်းနည်းလေးအပူနည်းနည်းလေးပေးထားပြီးတော့ကျွန်တော်တို့ရင်နွေးအပူကျော့မှသွားအောင်လို့အပူပေးထားပြီးတော့အပေါ်ကချောကလက်ကိုပျော်အောင်မှုမှာပါ။ ကျွန်တော်မိုက်ခရိုဝေ့ရှိတဲ့လူကဒီဟာကိုမိုက်ခရိုဝေ့နဲ့တခါတည်းအပူပေးလိုက်လည်းရပါတယ်။မိုက်ခရိုဝေ့ရှိရင်တော့ပုံများပါတယ်။မိုက်ခရိုဝေ့နဲ့ကျွန်တော်ဒီချောကလက်ကိုဆက်စကန်နှစ်စက္ကန့်နှစ်စက္ကန့်နည်းနည်းနည်းစီပျော်အောင်လို့အပူပေးပြီးတော့ကျန်တဲ့ဟာလေးတွေရောထည့်ပြီးတော့မွေလိုက်လို့လည်းရပါတယ်။ဒီတော့ တပင်းနဲ့တော့ကျွန်တော်တို့ချောကလက်လေးတွေတော့ပျော့နေပါပြီဒါပေမဲ့နည်းနည်းလေးအခဲလေးတွေကျန်တာလေးပဲရှိပါတော့တယ်အဲ့ဒါလေးအကုန်လုံးပျော့သွားပြီဆိုရင်တော့ကျွန်တော်ဂါနစ်ကျူလာပြီးသွားပါပြီတုံးလို့ရပါပြီ ဥဒနာကျွန်တော်ထဲမှာဟိုချောကလက်ခဲလေးလည်းမရှိစီလေးလည်းမရှိတော့ဘူးအခုပျော်သွားပြီစီလေးလည်းအကုန်ပျော်သွားပြီအကုန်လုံးပေါင်ပစ္စည်းနှံ့သွားပြီဆိုရင်ကျွန်တော်ဒါဂါနစ်ပြီးသွားပါပြီအတူကျွန်တော်အနည်းဆုံးတော့နှစ်ပတ်လောက်ထိတော့ထားလို့ရတယ်ထားတဲ့ပုံမတူဘူး
ต้มอยู่ลงยาบาดเตชะตะตะเยเนี่ยดิทาเลยส่วนเนาะไอ้ถ้าปูขันอันนั้นเนี่ยนี่ทาได้สิบาดแล้วเราจะเอาดีเอายาบาดไปส่วนต้มเจ็ดสิอ่ะต้มพี่เองพลาสติกไฟนี่ปัดพี่รอรูมเทมเพอเรเจอร์มาแบบตึงทาลงยาบาดเนาะอันนี้ต้องน้ำเปล่ามวนเจ็ดเราทีรอทาพี่รอต้มอยู่ลงยาบาดเลยรู้ว่าต้มมาปูที่เราไปเจนวีนี่ขันพี่รอปูเปลี่ยนเบย์พี่รอเปลี่ยนเผาพี่รอ เปลี่ยนตัวที่พิลลูลุยาบาร์เลยแล้วจันนโรก้าเนี่ยเราเนี่ยเลยพิจารณาบาร์บีแล้วจันนโรไปเสียงเปลี่ยนมาลุเลยมีอะไรมาเลยจันนโรน้องไปมาเลยต้องเต็มเลยพิลลูมุกด้วยลูกไอเดียพิลลูนี่เลยดิโอ้จันนโรเล่นเต้นตลอดเต็มไปด้วยบาร์เลยจันนโรเอเปชูเลยไลค์ลูกท้าไปบาร์จันนโรดียูจูชันเนอร์เลยสครายลูกพิลล์จันนโร เราแทนเราแทนเต็มไหมวิดีโอนี้ดีกว่าสามเหลี่ยมจิ้มชูไปบ่ยังไม่มาเลยฮัลโหลจิ้มชูเต็มไหมเนี่ย